မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ပရမဥဆုံးဖခင်ရဲ့ကြည်တော်ကိုချီးမွမ်းပါတယ်လက်ဥစရာမာတာမိခင်ဆိုတဲ့ကောင်းစဉ်နဲ့တိမောသေဩဝါဒစာဒုတိယဆောင်အခန်းကြီး1အငယ်5ကိုဆင်ခြင်သွားကြပါလေလောကမှာရှိတဲ့လူမျိုးတိုင်းမှာမိခင်တွေရှိကြလို့ပဲမိခင်တိုင်းဟာလူမျိုးတိုင်းအတွက်အကြီးမြတ်ဆုံးသောပုဂ္ဂိုလ်တွေလို့ပြောမယ်ဆိုရင်လည်းမားမယ်တော့မထင်ပါဘူးလွန်ခဲ့တဲ့နှစ်ပေါင်း160လောက်ကဝီလျံရော့စ်ဝေါ်လစ်ရဲ့ကဗျာတစ်ပုဒ်ဖြစ်တဲ့ What Rules the World ဆိုတဲ့ကဗျာမှာပါဝင်ခဲ့တဲ့စာကြောင်းတစ်ခုမှာတော့ပကတ်ကိုလှုပ်တဲ့လက်ဟာကဘာကြီးကိုအုပ်ဆိုးတဲ့လက်ဖြစ်တယ်လို့ဆိုထားပါတယ်တကယ်တော့ပကတ်ကိုလှုပ်တဲ့လက်ဟာအရေးမဝတဲ့မိခင်ရဲ့လက်လည်းဖြစ်တယ်လို့ကာကွယ်ထိန်သိမ်းစောင့်ရှောက်ပြူထောင်ဆောင်မတဲ့လက်လည်းဖြစ်တယ်ဒီနေ့လက်ဦးဆရာမာတာမိခင်ဆိုတဲ့အချက်နဲ့နှုတ်ကွက်တော်ကိုဆင်ခြင်သွားခြင်းပါတယ်မိခင်တယောက်အနေနဲ့ဖခင်တယောက်ရဲ့အကူအညီပါတာပဲဖြစ်ဖြစ်မပါတာပဲဖြစ်ဖြစ်သားသမီးတွေကိုဝိညာဉ်ရနဲ့ပတ်သက်ပြီးမှလမ်းညွှန်မှုကိုပေးနိုင်ပါတယ်။တိမောသေဩဝါဒစာဒုတိယဆောင်အခန်းကြီး1အငယ်5မှာသင်ကိုတွေ့မြင်ခြင်းကအလွန်လွမ်းသောစိတ်ရှိသဖြင့်၎င်းသင်၏အဖွာလောဤအမိဥနှိမ့်၌အရင်တည်သောယုံကြည်ခြင်းတည်းဟုသောငါသဘောကျသည့်အတိုင်းသင်၌လည်းတည်သောယုံကြည်ခြင်းစစ်ကိုမှတ်မိသဖြင့်၎င်းနှိမ့်ညမပြတ်ဆုတောင်းပတနာပြုသည့်တွင်တင့်ကိုမချမ်းမလက်အောက်မိသည်ဖြစ်၍ငါဘိုးဘီကိုးွယ်သည့်အတိုင်းကိုကိုကိုတိတော်စိတ်စင်ကြယ်ခြင်းနဲ့တကွငါကိုးွယ်တော်ဘုရားသခင်၏ကျေးဇူးတော်ကိုငါချီးမွမ်း၏လို့ရှင်ပေါလုကတိမောသေကိုဆိုခဲ့ပါတယ်ဒီအထက်မှာတိမောသေရဲ့အမိနဲ့အဖွာတို့ကသူတို့ရဲ့ယုံကြည်ခြင်းကိုလက်ဆင့်ကမ်းပေးခဲ့တဲ့အကြောင်းကိုကြည်ချင်းအားဖြင့်တိမောသေအတွက်သူ့အမိနဲ့သူ့အဖွာကသူ့အတွက်လက်ဦးစရာဖြစ်ခဲ့တယ်တိမောသေရဲ့အဖွာလောဤနဲ့အမိဥနှိတ်တို့ဟာတိမောသေကိုတွန်တင်ပေးခဲ့တဲ့သူတွေဖြစ်တယ်ပေါလုဟာတိမောသေကိုတတိယနေတဲ့အခါသူ့အတွက်အဆက်မပြတ်ဆုတောင်းပေးနေခဲ့ပါလေတမန်တော်အခန်းကြီး16အငယ်1မှာဆိုရင်ပေါလုဟာတေရပေမြို့နဲ့လုဒရမြို့ကိုရောက်လာတဲ့အခါမှာလုဒရမြို့မှာတိမောသေလို့ခေါ်တဲ့တပည့်တော်တယောက်ကိုတွေ့တဲ့အကြောင်းကိုပြောထားပြီးတော့တိမောသေရဲ့အမိကယုံကြည်သူယူဒမိမဖြစ်တယ်။သူ့အဖေကတော့ဟေလသလူဖြစ်တယ်လို့ဆိုထားပါတယ်။ကျွန်တော်တို့တိမောသေဩဝါဒစာဒုတိယဆောင်အခန်းကြီး1အငယ်5ကိုပြန်ပြီးတော့မှကြည့်မယ်ဆိုရင်အဖွာလောဤအမိဥနှိမ့်၌အရင်တည်သောယုံကြည်ခြင်းဆိုတဲ့အချက်ကအဲ့ဒီအချက်ကိုကျွန်တော်ကြည့်မယ်ဆိုရင်အဖွာလောဤစီမှာရှိခဲ့တဲ့ယုံကြည်ခြင်းအမွေကိုသူ့အမေဦးနှိတ်ကိုလက်ဆင့်ကမ်းပေးခဲ့တယ်ဦးနှိတ်ကနေတဆင့်ယုံကြည်ခြင်းအမွေကိုသားဖြစ်တဲ့တိမောသေကိုလက်ဆင့်ကမ်းခဲ့တာဖြစ်တယ်ဆိုတော့တိမောသေရဲ့ယုံကြည်ခြင်းဟာလက်ဦးဆရာဖြစ်တဲ့အဖွာနဲ့အမေတို့ကနေဖြစ်လာတယ်ဆိုတာကိုကျွန်တော်တို့သိနိုင်ပါတယ်ဆက်မှန်တဲ့ယုံကြည်သူမိခင်တယောက်အနေနဲ့သူ့ရဲ့ဝိညာဉ်ရနဲ့ပတ်သက်တဲ့တာဝန်ကတော့သူ့ရဲ့ယုံကြည်ခြင်းကိုသူ့ရဲ့သားသမီးတွေစီကိုထပ်ဆင့်လက်ဆင့်ကမ်းသွားပေးဖို့ပဲဖြစ်တယ်တိမောသေရဲ့အဖွာလောဤနဲ့မိခင်ဖြစ်တဲ့ဥနှိတ်တို့ဟာမှန်ကန်တဲ့စိတ်နဲ့ခရစ်တော်နောက်ကိုလိုက်ခဲ့တဲ့သူဖြစ်တဲ့အကြောင်းဒီပေါလုရဲ့ဖော်ပြချက်အားဖြင့်ကျွန်တော်တို့သိနိုင်ပါတယ်။တိမောသေရဲ့အဖွာလောဤနဲ့မိခင်ဖြစ်တဲ့ဥနှိတ်တို့ဟာမိသားစုကိုဦးစွာအာယုံစိုက်ခဲ့တယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်။အဖွာကသူ့သမီးကိုယေရှုတရားရဲ့ဧဝံဂေလိတရားကိုညွန်ပြခဲ့တယ်။အဲ့ဒီနောက်အမေကသူ့ရဲ့ယုံကြည်ခြင်းတရားကိုစံနမူနာပြပြီးတော့သူ့သားကိုဆုံးမသွန်သင်ခဲ့တယ်။ယုံကြည်သူဟာကိုယ့်ရဲ့မိသားစုဝိညာဉ်ရနဲ့ပတ်သက်ပြီးတော့မှဥစွာအာယုံစိုက်ကြဖို့ဖြစ်တယ်။ကျွန်တော်သားသမီးတွေရဲ့အနာဂတ်မှာကောင်းတဲ့ဇယိုက်လက္ခဏာဆိုတာကသူတို့ငယ်စဉ်ကတည်းကဝိညာဉ်ရပြုစုနေခဲ့တဲ့အပေါ်မှာအများကြီးပဲမူတည်တာဖြစ်တယ်။သားသမီးတွေဝိညာဉ်ရရှင်သန်မှုအတွက်ယုံကြည်ခြင်းအမွေကိုငယ်ငယ်ကတည်းကပေးကိုပေးထားရမှာဖြစ်တယ်။ဆိုတော့ဒါဟာယုံကြည်သူမိခင်တွေအတွက်သားသမီးတွေကိုအမှုဆောင်ဖို့ပထမဆုံးနဲ့အရေးအကြီးဆုံးတာဝန်ပဲဖြစ်တယ်။ဂျူးစကပုံတစ်ခုကမိခင်တယောက်ကဆရာအယောက်တရာတွင်တင်တာထက်ပိုပြီးမှအောင်မြင်တယ်လို့ဆိုထားတာရှိပါတယ်။တိမောသေရဲ့အဖွာလောဤနဲ့မိခင်ဖြစ်တဲ့ဥနှိတ်တို့မှာ
ယုံကြည်ခြင်းဟာသူတို့မှာအရင်ဥစွာတည်နေခဲ့တယ်။ပေါလုအတွက်သူတို့ဟာယုံကြည်ခြင်းအတွက်ပုံသက်တည်ဖြစ်ခဲ့တယ်။ဒါကပေါလုကသူတို့ရဲ့နေပုံထိုင်ပုံကိုကြည့်မြင်နေခြင်းအပြင်ယုံကြည်ခြင်းအတွက်ပုံသက်တည်အဖြစ်တွေ့ခဲ့ရခြင်းပဲဖြစ်တယ်။ဆိုတော့ယုံကြည်ခြင်းဟာတုန်တင်ခြင်းနဲ့အတူတခါတည်းလက်ထဲမှာလက်ဆုပ်လက်ကင်ရသွားခြင်းပဲဖြစ်တယ်။လောကမှာပြည့်ပြည့်စုံတဲ့အမေမရှိပေမဲ့လည်းဘုရားသခင်ကတာမန်အခြေအနေတွေမှာသစ္စာရှိတဲ့မိခင်တွေကိုရှာဖွေဘုရားမှာအသုံးပြုနေပါလေ။သစ္စာရှိတဲ့မိခင်ကိုနာခံခြင်းအပြင်ဖော်ပြဖို့ဘုရားသခင်ကအလိုတော်ရှိပါလေ။ဘုရားသခင်ကနာခံတတ်တဲ့စိတ်လုံးမျိုးရှိတဲ့မိခင်နဲ့အတူရှိနေပြီးတော့မိသားစုဝိညာဉ်ရအတွက်အလုလုနေမှာဖြစ်တယ်။မိခင်ဘဝရဲ့အခန်းကဏ္ဍတွေကအလွန်ခက်ခဲပြီးတော့ရှုပ်ထွေးနေမှာဖြစ်ပေမဲ့လည်းဘာပဲလုပ်လို့သာသမီမိသားစုဟာကိုယ့်ရဲ့သာသနာ့ခွင့်ပဲဖြစ်တယ်။တိမောသေရဲ့ယုံကြည်ခြင်းဟာသူ့ရဲ့မိခင်နဲ့အဖွားတွေကနေပြီးတော့အကျိုးသက်ရောက်လာတဲ့ပုံကိုကြည့်တဲ့အခါမှာကျွန်တော်တို့လည်းပဲအဲ့ဒီအတိုင်းပဲလှုပ်ဆောင်ဖို့ဖြစ်တယ်ဆိုတာကိုကျွန်တော်တွေ့နိုင်ပါတယ်။ယုံကြည်သူမိခင်တွေအနေနဲ့ရောဖခင်တွေအနေနဲ့ရောသာသမီတွေကိုညီရဆုံးမတုံတင်ပွရန်လိုအပ်တဲ့အကြောင်းကိုဆက်ပြီးတော့မှဆင်ခြင်သွားခြင်းပါတယ်ပထမဆုံးအနေနဲ့ယုံကြည်သူမိခင်တယောက်အနေနဲ့ကိုယ့်ရဲ့အိမ်တော်မိသားစုနဲ့သားသမီးတွေကိုကယ်တင်ခြင်းမျိုးစစ်သူရဲ့စိတ်နှလုံးအထင်းမှာကျေးရမှာဖြစ်တယ်ဧဝံဂေလိတရားမျိုးစစ်ကိုကျေးရမှာဖြစ်တယ်လို့မိခင်ရဲ့ပုံသက်တည်ကောင်းအနေနဲ့လဲသူတို့ကိုအိမ်တော်မိသားစုထဲမှာတက်တည်ဖြစ်နေဖို့လဲအရေးကြီးပါတယ်သူတို့ရဲ့အသက်တာစိတ်လုံးအထဲမှာအမှန်တကယ်ခရစ်တော်တည်ရှိပြောင်းလဲလာတဲ့တိုင်အောင်သူတို့ရဲ့စိတ်လုံးထဲမှာဧဝံဂေလိတရားရောကိုယ့်ရဲ့အသက်တာအထဲမှာရှိတဲ့အသက်ရှင်နေတဲ့ခရစ်တော်ကိုရောသူတို့ရဲ့အထဲမှာအသက်ရှင်လာတဲ့တိုင်အောင်တက်သေးပြီးပြပြီးတော့ခရစ်တော်ရဲ့တရားမျိုးစိကျင်းသွားရမှာဖြစ်တယ်ခရစ်တော်ရဲ့အကြောင်းဧဝံဂေလိတရားကိုတော့ထိုက်သင့်တဲ့အချင်းအရေးအတွက်အထိကျဲဖို့ဒါလိုပေမဲ့လည်းထဲမှာခရစ်တော်အသက်ရှင်နေခြင်းကတော့ဤတိုင်းကိုယ့်ရဲ့အသက်တာအပြင်သက်တည်ဖြစ်နေဖို့လိုပါတယ်ဘလောက်အထိသက်တည်ဖြစ်ဖို့လိုသလဲဆိုရင်သူတို့ကိုကိုယ့်ရဲ့ဝမ်းနဲ့လွေဘုရားမှမွေးထုတ်ထားခဲ့တယ်လို့ပဲဂလာတိအခန်းကြီးလေးအငယ်19မှာရှင်ပေါလုကဆိုထားတဲ့အတိုင်းခရစ်တော်ဟာသူတို့ရဲ့အထဲမှာတည်တဲ့တိုင်အောင်တားဖွာခြင်းဝေဒနာခံရတယ်လို့အသက်ရှင်နေတဲ့သခင်ယေရှုခရစ်တော်ကိုသူတို့နဲ့အတူတည်နေတဲ့တိုင်အောင်ကယ်တင်ခြင်းတရားမျိုးစစ်ကိုအချိန်ပန်နာစွန့်ရည်တွေကိုအဖို့အခပေးပြီးတော့ကျဲဖို့လိုပါတယ်။နောက်တစ်ခုကနှုတ်ကပတော်ကိုတွင်တင်ဝေမျှပေးရမှာဖြစ်တယ်။တိမောသေရဲ့အဖွားနဲ့အမိတို့ဟာတိမောသေစိတ်လုံးအထဲမှာကယ်တင်ခြင်းမျိုးစစ်ကိုကျဲယုံတင်တာမကဘဲနဲ့နှုတ်ကပတော်တမန်ကျမ်းစာကိုလည်းပဲတွင်တင်မျှဝေခဲ့ပါတယ်။ကျွန်တော်တိမောသေဩဝါဒစာဒုတိယဆောင်အခန်းကြီး3အငယ်14ကနေ15မှာဆိုရင်တိမောသေကိုရှင်ပေါလုကတင်သည်အဘယ်သူထံ၌ဤခံခဲ့ပြီးဒီကို၎င်းယေရှုခရစ်ကိုယုံကြည်ခြင်းအပြင်ကယ်တင်ခြင်းအလိုငါပညာကိုပေးနိုင်သောဓမ္မကျမ်းစာကိုငယ်သောအွယ်မှလက်ချက်ဒီကိုသိမှတ်သည်နှင့်အထက်ကသင်၍နှလုံးသွင်းမိသောအယူဝါဒ၌တည်နေလောလို့ဆိုခဲ့ပါတယ်ဒါကတိမောသေရဲ့အဖွားနဲ့အမိတို့ဟာတိမောသေကိုငယ်ငယ်ကလေးတည်းကကလေးဘဝကလေးကတမန်ကျမ်းစာကိုရည်ရွယ်ချက်ရှိရှိတုံတင်ပေးခဲ့တာကိုရည်ညွှန်းနေတာပဲဖြစ်တယ်။ယုံကြည်သူအမိတယောက်အတွဲကိုယ့်ရဲ့သားသမီးကိုနှုတ်ကပတော်တမန်ကျမ်းစာကိုတင်ပေးဖို့ဆိုတာကဘယ်တော့မှဆော်လွန်းနေတယ်ဆိုတာမရှိပါဘူး။တကယ်လို့တုံတင်မှုမပြုရသေးဘူးဆိုရင်လည်းပဲစတင်ဖို့ဘယ်တော့မှလည်းနောက်မကျပါဘူး။ယောမအခန်းကြီး30အငယ်19မှာယုံကြည်ခြင်းသည်ကြားနာခြင်းအာဖြင့်ဖြစ်၏ကြားနာခြင်းသည်လည်းဘုရားသခင်စကားတော်အာဖြင့်ဖြစ်၏လို့ဆိုတဲ့အခါမှာကလေးတွေငယ်ကလေးကနှုတ်ကပတော်ကိုမိသားစုရဲ့အထင်းမှာကြားနာမိအောင်လုပ်နေဖို့လိုအပ်ပါတယ်ဆိုတော့ကတိခြင်းမျိုးစေ့ကိုကျင်းရမယ်နှုတ်ကပတော်ကိုတုံတင်မျှဝေပေးရမယ်နောက်ဒီအမှုကိုချက်ချင်းပဲစတင်ပြီးတော့မှလှုပ်ဆောင်ရမှာဖြစ်တယ်ကိုယ့်ရဲ့ကလေးတယောက်ဝိညာဉ်ကတင်ခြင်းရပြီးတော့ဝိညာဉ်အသက်တာကြီးထွားခြင်းကျက်လာဖို့ဘုရားသခင်နဲ့အတူလှုပ်ဆောင်ရမှာဖြစ်တယ်။ကလေးကစကားဆပြောတတ်တာနဲ့အမျှဆုတောင်းတတ်အောင်တုံသင်ပေးရမယ်။သူတောင်းဆိုလာတဲ့ကောင်းတဲ့အရာမှန်သမျှကိုလည်းပေးရမှာဖြစ်တယ်။လိန်ညာခြင်းမပြုဖို့လိန်ညာခြင်းမရှိဖို့တုံသင်ပေးရမယ်။ပုံကန်တတ်တဲ့အပြစ်ရှိတဲ့လုပ်ရတွေကိုလည်းအခွင့်မပေးရပါဘူး။
အပြစ်ကိုလည်းဝန်ခံတတ်အောင်တုံသင်ပေးရမှာဖြစ်တယ်။ကိုယ်ကလေးကိုဂတိပေးထားမိရင်လည်းပဲအဲ့ဒီဂတိကိုတီးအောင်တတိပြုလိုက်နာနေဖို့လည်းလိုပါတယ်။ကောင်းမွန်တဲ့လုပ်ရအချက်တွေအတွက်လည်းသူ့ကိုချီးကျူးဂုဏ်ပြုပေးရပါမယ်။ဆိုတော့အမိတယောက်ဒါမှမဟုတ်အဖွားတယောက်တွေသာသမီတွေဆိုတာကဘုရားခင်ကပေးအပ်ထားတဲ့သာသနာ့ခွင့်တစ်ခုပဲဖြစ်တယ်။သာသမီမျိုးတွေဝိညာဉ်ရာတန်ဖိုးရှိအောင်အမွေပေးနိုင်ခြင်းကလောကမှာရှိတဲ့လောကအရာတွေအမွေပေးတာထက်တန်ဖိုးပုံတော့မှရှိပါလေ။ဒါကြောင့်ကတိချင်းမျိုးစေ့ကိုချေရမယ်၊နှကွက်တော်ကိုဝေမျှပေးရမယ်။ဒါကိုသိတဲ့အချိန်ကစပြီးတော့မှအကောင့်ထဲဖော်ဖို့ဖြစ်တယ်။ဂျာနာဆင်ခြင်ခဲ့တဲ့သူတိုင်းလက်ဦးဆရာမာတာမိခင်အားဖြင့်ဘုရားသခင်ရဲ့ကောင်းမြတ်တဲ့မင်္ဂလာအသီးသီးနဲ့ပြည့်စုံနေတဲ့အသက်တာနဲ့ခရစ်တော်အုပ်စုနေတဲ့အိမ်တော်မိသားစုအသီးသီးဖြစ်နိုင်ကြပါစေ။အာမင်ဒီခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်တော်အစီအစဉ်ဖြစ်တော်ကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာပြည့်လို့ဆော့အပ်ပါသည်